ကျမကဒီလိုစက်သားမှုကိုသုံးပါတယ်။အချို့မလုံးဝထပ်မထင်ပါလို့ကျမတို့အတွက်စိတ်ချရတဲ့စက်သားမှုဆစ်ဆစ်ပါမယ်။ရေချင်မှုနဲ့ချက်ပြုတ်ဖို့ဒီလိုတော့ကြဆုံရုပ်ပုံတွေနဲ့ဇလန်းတင်ဆက်တာကိုစွန့်ဝင်သားတဲ့မြမအမျိုးသမီးတွေလည်းဖြစ်ဓာတ်ပုံစရာတွေလည်းဖြစ်တဲ့အမျိုးသမီး9ယောက်နဲ့ဖွဲ့စည်းထားတဲ့သူမကလပ်တဲ့အဖွဲ့အကြောင်းအော်တိုဘားလ13ရက်နေ့ကမြမဒိဋ္ဌပြခန်းမှာမိတ်ဆက်ခဲ့ပါတယ်။မြို့သမီးဓာတ်ပုံစရာအသင်းတွေဖြစ်ပေါ်လာဖို့ဓာတ်ပုံပညာရှင်စကားဝိုင်းတွေဓာတ်ပုံပြပွဲတွေနဲ့အလုံယုံဆွေးနွေးပွဲတွေကိုဥဆောင်ဖို့စီစဉ်နေတဲ့သူမကလပ်တဲ့အဖွဲ့ဟာလူမှုဘဝပေါင်းစုံကအတန်းတွေကိုရုပ်ပုံအနေနဲ့တင်ဆက်နိုင်မှုမြမအမျိုးသမီးတွေအနေနဲ့ဓာတ်ပုံတွေကိုဘာသာစကားတစ်ခုလိုအသုံးချတတ်ဖို့အတွက်ရည်မှန်းနေကြတာဖြစ်ပါတယ်။လူမှုဘဝကိုတိုးဖော်တဲ့အခါမျိုးသမီးတွေကိုအဓိကထားပြီးဇလန်းဖွဲ့တာမဟုတ်ဘဲပုံဝန်းကျင်တစ်ခုလုံးကိုအမျိုးသမီးတွေရဲ့ရှုထောင့်ကနေမတူတဲ့အမြင်နဲ့တင်ပြသွားခြင်းတဲ့သူကရွှေမုံမဒီမှာ collective ကဒီအမျိုးသမီးတပ်ဖွဲ့ဆာမတွေကိုအားပေးခြင်းနဲ့ visual storytelling ကိုအားပေးခြင်းနဲ့ဒါပေမဲ့တစ်ဖက်မှာじゃကျွန်တော်ကဒီအမျိုးသမီးနဲ့ဆိုင်တဲ့ဇလန်းတွေကိုပဲလုပ်မယ်ရမယ်လို့တော့မဆိုလို့ပေါ့နော်ဆိုတော့အဓိကတော့ဒီ society ရဲ့မှာရှိရလူမှုပတ်ဝန်းကျင်မှာရှိရဒီအရေးကြီးရဲ့ဇလန်းတွေကိုပြောစရာတွေပေါ့နော်ဟိုဆိုလို့ရှိရင်အမကအဲ့လိုမျိုးပြောပြခြင်းနဲ့ဒီမျိုးသမီးတွေရဲ့ရှုထောင့်အနေပေါ့နော်ဘာလို့လဲဆိုတော့ဒီကြားနဲ့မှမှာဆိုလို့ရှိရင်ဘယ်သူကပုံမြင်တတ်တယ်ဘယ်သူကပုံမြင်ဘူးအဲ့လိုမဟုတ်ဘူးအဓိကပြောချင်တာကတော့ဟိုခွဲထုတ်ပြလိုက်ချင်တာမဟုတ်ဘူးဟိုဒီမတူပဲရတဲ့အမြင်တွေရှိတယ်ဒီဓာတ်ပုံလောကမှာတော့ငဘုံရောင်းရလဲဒီအမျိုးသားဓာတ်ပုံဆရာတွေကပို့ပြီးတော့အဲ့လိုရှေ့ရောက်တယ်နေရာယူရယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီအမျိုးသမီးဓာတ်ပုံဆရာမတွေအနေနဲ့ဒီအမျိုးသမီးရဲ့အမြင်နဲ့တင်ပြခြင်းတယ်အကြောင်းရတော့မျိုးစုံဖြစ်နိုင်တယ်ဟိုဥပမာဆိုလို့ရှိရင်ငါးဖန်းလို့သားရဲ့အကြောင်းလည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီဟိုမျိုးသမီးအဲ့ဒီကိစ္စပေါ်မှာမျိုးသားဓာတ်ပုံဆရာတယောက်နဲ့မျိုးသမီးဓာတ်ပုံဆရာတယောက်ဒီကွဲပြားတဲ့အမြင်ရှိကောင်းရှိလိမ့်မယ်အဲ့တော့ဒီအမကဒီဟိုဒီ human ရဲ့ lens နဲ့ဟို narrate လုပ်ခြင်းအောင်ပို့ပြီးတော့အားပေးခြင်းတယ်ပေါ့နော်ဓာတ်ပုံအမှုပညာလောကမှာမျိုးသားတွေဥဆောင်ခဲ့ပေမဲ့အခုချိန်မှာတော့မျိုးသမီးဓာတ်ပုံဆရာတွေကမျိုးသားတွေနဲ့မတူတဲ့အမြင်တွေနဲ့ဓာတ်ပုံလောကကိုပုံဖော်ဖို့အခြေလန်းစာလန်းနေပါပြီ။ဆက်သွယ်ကွန်ရက်တွေကျပြန့်လန်းခဲ့ပြီးဓာတ်ပုံအမှုပညာကိုအချိန်နဲ့တပြေးညီဖော်ပြလာနိုင်ခဲ့ပေမဲ့ဤစနစ်ကြတဲ့ဖော်ပြမှုတွေကတော့မြန်မာနိုင်ငံမှာမရှိသေးပါဘူး။ဒီခုကအင်တာနက်ကလည်းကျေပြန့်လာလူရလည်းဟန်ဖုန်းတွေရှိလာပြီဆိုတော့ဟိုလူတွေပြဿနာဖြစ်ကြပါဆိုတော့ဖုန်းတွေရိုက်ပြီး Facebook ပေါ်တင်လာပြီးပါရှိရပေါ့နော်အဲ့လိုမျိုးဆိုတော့လိုကင်မရာကြီးနဲ့ရိုက်နေမှာမဟုတ်ဘူးပေါ့အဲ့လိုမျိုးကိုကကိုဒီကို instant ပေါ့နော်ခုမှရှိရဖုန်းတွေပြရိုက်ပြီးတော့အဲ့လိုမျိုးလုပ်တယ်ဆိုတော့ပြဿနာရှိနေတဲ့အပိုင်းလေးကိုလူတွေသိသွားပေါ့နော်အဲ့လိုမျိုးတကယ်အစ်အမှန်ဆိုရင်တော့အဲ့ဒါကအရန်ကောင်းပါတယ်ပေါ့မဲ့လူ minority တွေပေါ့နော်တချို့တွေကသူတို့ရဲ့ရှိနေတဲ့ပြဿနာတွေသူတို့ကြုံနေရတဲ့အခက်အခဲတွေကိုတိုက်ရိုက်ဒီလူတွေသိအောင်ဖွင့်ပြောခွင့်မရှိဘူးပေါ့နော်ဖွင့်မပြောနိုင်ဘူးပေါ့နော်အဲ့တော့ဒီအဲ့လိုမျိုး documentary photographer တွေကကြတော့အဲ့လိုမျိုးလူတွေစီကိုဒီကျမတို့ကပေါ့နော်ဟို access ရှိရပေါ့နော် access ရှိရရှိလို့ရှိရင်သူတို့ဒီအစားပေါ့နော်သူတို့ရဲ့ voice တစ်ခုဖြစ်ပေးနိုင်တယ်ပေါ့နော်ကျမတို့ရဲ့ဓာတ်ပုံတွေကနေတဆင့်ပေါ့နော်သူတို့ဒီမှာဖြစ်တဲ့နေရာတွေကိုပြနိုင်တယ်ပေါ့နော်အဲ့တော့ဒီဟိုနိုင်ငံဒီက international ရောဒီတခြားလူတွေအကုန်လုံးကသိသွားပြီးရောပေါ့နော်အဲ့ဒီလူတွေကိုကူညီတင်လဲဆိုလို့ရှိရင်ကူညီပေးနိုင်တာပေါ့နော်ရုပ်ပုံဇလန်းတင်ဆက်မှုမှာမြန်မာနိုင်ငံကခေတ္တဥကြတယ်လို့ဆိုပေမဲ့တမိုင်းဝင်ဖြစ်ပျက်တွေရှိနေတာဖြစ်လို့ဒါတွေကိုပုံဖော်တင်ဆက်သွားမယ်ဆိုရင်တမိုင်းတွေအထောက်အကူဖြစ်လိမ့်မယ်လို့ယူယူမြင်တမ်းကယုံကြည်နေပါတယ်ကျွန်တော်နိုင်ငံရဲ့ဓာတ်ပုံ storytelling အနေထားကတကယ်နိုင်ငံဆိုင်နောက်ကျတယ်အဲတကယ်နိုင်ငံနောက်ကျတော့ကိုလိုကြည့်မယ်ဆိုလို့ရှိရင်အရင်လူငယ်အမျက်20ရောက်10မိနစ်ကတော့အဖြစ်ပျက်တွေကိုဆိုလို့ရှိရင်သတင်းဓာတ်ပုံတွေရောတွေ့တယ်ဒါပေမဲ့ in depth တွေကျွန်တော်တို့တွေ့ဖို့တော့ခက်ခဲတယ်အခုနောက်ပိုင်းမှာဒီ storytelling တွေလောက်လာခြင်းအားဖြင့်အခုကျွန်တော်တို့အပြောင်းလဲတွေကိုပြောင်းလဲကောင်မှာဘာတွေဖြစ်မလဲနောက်ပိုင်းဘာတွေဆက်ဖြစ်မလဲလုံးဝဒါကိုတမိုင်းဝင်မဲ့ဖြစ်ပြက်တယ်အဲ့တမိုင်းဝင်နေဖြစ်ပြက်တယ်ကိုလုံးဝ hot news တွေပါပါလို့ရုံနေမကအောင်ဒီလို in depth သွားတဲ့ long form of documentary ရိုက်ခြင်းအားဖြင့်ဒါတမိုင်းတနည်းနည်းမှာတော့ဒါတမိုင်းအတွက်ထောက်ပြပြမယ်လို့ကျွန်တော်ယုံကြည်ပါတယ်